မြမပလက်ဖောင်းပြည်သက်ကြီးအလုံးပဲ mingling ပါမြမပလက်ဖောင်းပြည်သက်ကြီးတွင်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကောင်းအမေရိကန်မှာ LV အပအဝင်နံမကြီး branded စျေးဆိုင်တွေကိုတကူး80ခန်းကဖောက်ထွင်းလုယက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် bigare sne ni dong ga lu 60 kan ha nisho sik ka myanat phong ni wisin tha lye san francisco peninsula area shi ase myint branded pisi sain lwe ga pisi rwe ko lu yat khe ja bi sain ga winnat loutama rwe ko le yan lout taik khae ga apin ma a tin saung sai ni de ka rwe de pisi rwe tin saung pi lo thwat pye kwa khe ja rwe lo yae rwe ne myan myin tat tu lwe ga pyaw cha khe ba de Louis Vuitton Fendi Saint Laurent Burberry Dolce & Gabbana စတဲ့အမျိုးကျော်ဈေးဆိုင်လေးကိုပြိ့ပတ်ထားပြီးတောက်ကြနေတော့ကလေးဖောက်ထွင်းလူရဲမှုတွေဖြစ်ခဲ့ပါတယ် Chicago အစင်ပြုံက Louis Vuitton စတိုးဆိုင်ကိုလူဆယ်လေးဦးကဝိုင်းရောက်စီးနှင်းခဲ့ပြီးဒေါ်လာတသိန်းနှစ်သောင်းတန်ကုန်ပစ္စည်းတွေကိုလူရဲယူဆောင်သွားခဲ့တယ်လို့သိရပါတယ် ရက်တက်ဖွဲ့ရဲ့ပြောကြားချက်တဲ့စောင့်ကြည့်ထောင်လိုက်ရမှတ်တမ်းဗီဒီယိုတွေကပုံရိပ်အရာ लुइस ဗီတန်ဆိုင်လေးကိုဖောက်ထွင်းဝင်ရောက်လာတဲ့လူဒါဇင်နဲ့ချီလို့ဟာစင်ပေါ်ကအိတ်တွေအများပြကိုယူဆောင်ပြီးတော့ထွက်ပြေးသွားခဲ့ကြတယ်လို့ဆိုပါရစေ။စနေနေ့ညရောကဘော့ထွေးပလာဇာအပြင်ဘက်ကကုန်တိုက်ဝန်နော့ခရီရှိနော့စတိုးမှာဈေးဝယ်သူတွေကို shock အကြီးအကျယ်ရစေခဲ့တဲ့တော်လှန်ပွဲရာခိုးယူမှုကြီးဖြစ်ခဲ့ပြီးတဲ့နောက်ခိုးမှုကျုလွန်တဲ့လူသုံးဦးကိုဖမ်းဆီးလိုက်ကြောင်းရက်တက်ဖွဲ့ကတနင်္ခွင်နေ့မှာထုတ်ပြန်ခဲ့ပါတယ်။ ရတပ်ဖွဲ့ကတုံးသက်ပြောကြားထားတဲ့အခင်းဖြစ်ပွားမှုဟာဆိုရင်အသေးအချာကိုစီစဉ်ချထားပြီးကျူးလွန်တဲ့ခိုးယူမှုမှာနာမည်ကျော်စတိုးဆိုင်ကဝန်ထမ်းအုပ်ကိုရိုက်နှက်ပြီးမြေကောက်မုံနဲ့ပတ်ခဲ့တယ်လို့သိရပါဗျာ။ NPC Bay Area ဒေသက Jodie Hanna Dutt ကလူယူခိုးယူသူတွေဟာ San Francisco မြို့ရဲ့အရှိအမြောက်ဖက်မိုင်းဆက်အကွာကမြို့လယ်ဈေးဝယ်ခရိုင်ရှိ Store ဆိုင်တွေလူရည်သူတွေအများအပြားပြေးလွှားရောက်လာခဲကြတာကိုမြင်တွေ့ခဲ့ရကြောင်း Twitter မှာយေတာဖော်ပြထားပါတယ်။ကား35စီလောက်ကလမ်းကိုပိတ်ဆို့ပြီး겅ပစ္စည်းတွေအပြေးလွှားတင်နေကြတဲ့နောက်ပြီးကားក៏အချိန်နဲ့မောင်းထွက်သွားတယ်လို့យေတာထားပါတယ်။ အခင်ဖြစ်ပွားရာကိုရိုက်ကူးထားတဲ့ဆဲဖုန်းဗီဒီယိုထဲမှာဆိုရင်မျက်နှာဖုံးဆုပ်လူတွေဟာဆိုင်အတွင်းထဲကဈေးကြီးပစ္စည်းတွေကိုစိတ်ကြယူဆောင်ပြီးအိတ်တွေတက်တာတွေကိုခိုင်းဆောင်ပြီးတော့ကားထဲသို့ပြေးတက်ကာထွက်ပြေးသွားကြတာကိုမြင်တွေ့ရပါတယ် လုံရခံရတဲ့စတိုးဆိုင်အနည်းကစတော့ဆိုင်မန်နေဂျာဘရက်ဗရက်တီဆိုသူကလုံရ90ကနေ80လောက်ထိကနှင်းရှော်စီမျက်နှာဖုံးတွေဝေထားကြတယ်နောက်ပြီးကုကန်တပ်ခရရတဲ့လက် net တွေကိုကန်ဆောင်ထားတာကိုတွေ့ရပါတယ်လို့ ABC 7သတင်းတို့ပြောပြခဲ့ပါတယ် အဆိုပါအဖြစ်အပျက်မဖြစ် بوا မီတည့်ရဲလိုမှာဆန်ဖရန်စစ္စကိုရှိယူနီယံယုံမြေကအစင်းညစတိုးဆိုင်အများပြားကိုပတင်းပေါ့တွေ yay ခွဲကကုန်ပြစ္စည်းတွေခိုးယူပြီးအပြင်ကဆောင်းဆိုင်နေတဲ့ကားတွေစီပြေးလွှားတင်ဆောင်တာထွက်ပြင်းခဲ့ကြတဲ့အခင်းအဖြစ်အပျက်ဖြစ်ခဲ့တယ်လို့သိရပါပါတယ်။